ဟုတ်ကဲ့ပါဒါတော့ဒါမတောင့်မိတော့မိုးခိုက်ကိုပေါက်ရိုက်တဲ့ရုပ်ရှင်ဇာတ်ကောင်ကိုပြဖို့အတွက်ရောက်နေတဲ့နေရာဖြစ်ပါတယ်မလေးရှားနိုင်ငံနေတိုင်းမြို့မှာကျမတို့ဒါဇာတ်ကောင်ပြဖို့အတွက်ကျင်းပနေတဲ့နေရာလေးကိုရောက်ရှိနေတာဖြစ်ပါတယ် ကိုမိုးခိုင်းကိုစက်ကားကိုကြည့်ပြီးတော့ရင်ထဲကနေဖြစ်ပေါ်လာတဲ့ခံစားချက်လေးကိုချက်လောက်ပြပြပေးပါ။ဝမ်းနေရပေါ့နော်။ငိုလဲကိုကိုယ်တိုင်ငိုရတယ်ပေါ့။ဒီအဲ့လိုမျိုးကိုယ့်ရဲ့ပြည်သူပြည်သားတွေဒုက္ခရောက်နေတဲ့ဥစ္စာကကိုယ်ကိုယ်တိုင်လည်းရင်ထဲကသိရအနာတိန်နေဆိုတဲ့အကွာပေါ့နော်။အခုဒီဗီဒီယိုလေးကြည့်လိုက်တယ်ဆိုတော့ပို့ပြီးတော့ခံစားရတယ်ပေါ့နော်။သူတို့တွေရ
ကိုယ်တိုင်လာပြီးတော့အားပေးရဲ့အနေနဲ့လာပြတာပါခံချက်ကတော့ကျမတို့ဒီတိုက်ပွဲကိုကျွန်တော်တို့အဆုံးထိတော်လန့်ခြင်းနဲ့ထိနေလာပါတယ်ရှင်ဒီမှာလွတ်လပ်ဆိုတော့ကျမတို့ကညင်ခံနေလို့လည်းမဖြစ်ဘူးကိုယ်တိုင်တွန်းလှန်မယ်ကိုယ်တိုင်ကိုယ်တိုင်မှဖြစ်မှာပြီးတော့လူငယ်တွေအားလုံးအကုန်လုံးဝိုင်းပြီးတော့ဖြစ်မှာဖြစ်မှာပါရှင်ကျမတို့ကနိုင်ငံခြားပြည်ပရောက်တဲ့အတွက်ကြောင့်ကျမတို့အတက်နိုင်ဆုံးတဲ့ဘက်ကနေပြီးတော့ရတဲ့ဘက်ကနေထောက်ပံ့ပြီးတော့ကူညီပေးချင်တာပါရှင်ဘယ်နေရာမှာမဆိုပေါ့နော်ဒီလိုမျိုးကွဲလောက်တာအရင်လဲပြောတယ်ပေါ့နော်တက်ပွဲမဆိုဘလောက်ဝေဝေအကျိုးစားအားထုတ်ပြီးတော့အရောက်လာအားပေးပါတယ်ပေါ့နော်ဒီနေ့လဲတောင်းပြီးတော့မိုးခအပွဲမှာပေါ့နော်တဏ္ဍခါးလေးလိမ့်ပြီးတော့ရပုံငွေတွေ့လဲကူညီတစ်ဖက်တစ်လမ်းကနေတက်နေတဲ့လောက်လည်းထောက်ပကူညီချင်လို့အရောက်လာခဲ့တယ်ပေါ့နော်အဲဒီနေ့ဆိုလို့ရှိရင်အလောက်ကနားလို့မရဘူးတစ်ထိမှပြောတယ်ဒီနေ့ပြည့်ရတော့အဲ last ပဲပေါ့နော်ဒါပေမဲ့ဖြုတ်ချင်ဖြုတ်မဖြုတ်ချင်နေရအောင်လာခဲ့တယ်ပေါ့နော်အဲ့လိုကျွန်တော်တို့ဒီဘွဲကိုလာတဲ့ခံစားချက်ကတော့အပြည်သူတယောက်အနေနဲ့အဲဒါမြန်မာနိုင်ငံမှာဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ကျွန်တော်တို့တတ်နိုင်တဲ့ဘက်ကနဲ့လာရောက်ပြီးတော့ပူနေတယ်လှူဒန်းတယ်ပေါ့အဲအစိုက်ကလေးနဲ့ပဲလာခဲ့တာပေါ့ခံစားချက်ခံယူချက်ဆိုတာတဲ့အဲဘုန်းကြီးတို့ဒီဟာကိုဟိုလာရောက်ပြီးတော့ဝန်းရံနေဆိုတာကဟိုတထောင်တနေရာအနေပြီးတော့နော်ဟိုဘုပေါ့မိုးကားရေမတော့မိတယ်လို့နော်ဟိုဥစဉ်လို့လည်းမိုးကားရေမတော့မိတယ်နေ့တနေ့ဖြစ်စေခြင်းလို့လာခဲ့တာပဲဟုတ်ပါဗျာပါပဲဘယ်လိုလာရတဲ့ခံယူချက်ကတော့မြန်မာနိုင်ငံသားတွေကအခုဆိုလို့ရှိရင်ဒီရုပ်မာတွေအနာမတဲလူတစုပေါ့နော်အဲ့လိုလူကြောင်ဒုက္ခရောက်နေတဲ့အချိန်မှာညီမတို့ကဒီပေါ့ကိုရောက်နေတဲ့လူတွေကအဲကိုတက်ဆန်းတဲ့ကိုတအားတဲ့အဲကိုနိုင်တဲ့ဘက်ကနေပြီးတော့ကိုနိုင်ငံသားတွေကိုပြည်ပေးဖို့ကိုညီပေးခြင်းနဲ့ဆိုင်နဲ့ရောက်လာရလာပြီးဝန်းရံပေးရပါဘောလာပြီးရဟုတ်ကဲ့ပါကျွန်တော်တောင်းပြီးရမူကားကြီးလာကြည့်ရတဲ့ရွယ်ချက်ကတော့ကျွန်တော်တို့ဒီဒေါ်လာရင်းမှာကျွန်တော်အဖြစ်ပါဝင်တဲ့အတွက်ကြောင့်ရောနောက်ပြီးတော့ဒီသူတို့မြေပြင်မှာလှုပ်ရှားနေတဲ့ကျွန်တော်တို့ဒေါ်ရီရဒေါ်လာရင်းသမားတွေကိုကျွန်တော်တို့ဒီသူတို့ဖြစ်စဉ်တွေရိုက်ထားတဲ့အတွင်းကြကြကြိုက်ကူထားတဲ့ဟာတွေကိုကျွန်တော်တို့ဟိုကိုယ်တိုင်ပါဝင်ပြီးတော့ခံစားလို့ရအောင်ပေါ့အဲ့အချက်လေးကြောင့်ရောဒါပေမဲ့ဒီမှာအခုပွဲစီတင်တဲ့သူတွေကလည်းဒီရမုံငွေတွေရောအကုန်သူတို့ဒီဒေါ်လာရေးအတွက်သုံးပါဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအတွက်ရောကျွန်တော်တို့လာပြီးတော့ပါဝင်အားပြတာလည်းပါတယ်ကျွန်တော်တို့မလေးရှားနေပြီးတော့ကျွန်တော်တို့အခုလိုမျိုးအင်အားတွေနဲ့အင်အားတွေပေါင်းစုပြီးတော့ဒေါ်လာရေးသမားတွေအားဖြစ်ဖို့အတွက်လည်းကျွန်တော်လာပြီးတော့ဝင်ရောက်အားပြခြင်းဖြစ်ပါတယ်ခင်ဗျဟုတ်ဒီလာတဲ့ခိုင်းရင်းချက်ကရိုးစင်းနဲ့လာရင်တော့ပို့ပြီးတော့စူးစီးမယ်စီကားမယ်ပေါ့နော်အဲ့လာပြီးရင်လေဒီမှာရံပုံငွေဆိုလဲပို့ပြီးတော့ဟွာရမယ်ပို့တော့ဟိုအဲခံယူချက်နေလာတာဗျဝမ်းနေတာဗောလေကိုနိုင်ငံရောအာနာတိန်ဝါရောဆက်လာရှင်ရောအရင်မုန်းတာဗောကျွန်တော်ရဲ့အနေနဲ့ကတော့ကျွန်တော်ကတော့ဆက်ရနေရှင်ရှင်လေးဆိုကိုကျွန်တော်အခုဒီ generation set လူငယ်တွေအနေနဲ့ကတော့ဘယ်သူမှလက်မခံကြဘူးလက်မခံရတဲ့အတွက်ကြောင့်ဘယ်နေရာပဲရောက်ပဲနိုင်ငံပဲရောက်ကျွန်တော်ကတော့တတ်နိုင်တဲ့ဘေးကနေပြီးတော့တော်လန်မယ်တွန်းထုတ်ရမယ်ဆက်ရနေရှင်ရှင်စနစ်ဆိုကိုအများဆုံးကြဆုံဖို့အတွက်ကျွန်တော်အဲ့လိုရည်ရချက်နဲ့ကျွန်တော်တို့အခုလိုမျိုးလာပြီးတော့အဖြစ်ပြောပေးပေးရပါလို့ဒီနေ့ကခံစားချက်လိုက်ရကျွန်တော်တို့မြေပြင်မှာရှေ့တန်းမှာတိုင်းပြည်တွေကလှုပ်လှုပ်နေကြတဲ့ကျွန်တော်တို့ရဲ့လူငယ်လေးတွေ PDL လေးတွေအမငယ်ပါနဲ့ကျွန်တော်တို့တွေလည်းနောက်ကနေပြီးတော့နောက်တန်းနေပြီးတော့တန်းနေပြီးလုံးဝဒီအာဏာရှင်တိုက်ချုပ်သွားမယ်
ခံစားချက်ကပျော်လဲပျော်တယ်ပျော်ရဲဆိုတော့ကျွန်တော်တို့နွေးလွန်လာရင်မှလည်းလူတွေကောင်းနဲ့အများကြီးဆုံးရှုံးခဲ့ရတယ်လေပြီးတော့ဒီမတော့ဝီဆုံးမှုခါကြီးကကျွန်တော် online ပေါ်မှာစာပြီးတော့ကជីပစ်တယ်ជីပစ်တာ US UK မှာ UK မှာជីသွားလေတယ်တော်တော်ကြီးကိုကျွန်တော်သဘောလဲကြတယ်အာဒီလိုပြနေတယ်အားလုံးတို့ကျွန်တော်ကိုယ်တိုင်မလေးမှာလေလုံမလားလုံမလားကျွန်တော်လဲစုံစမ်းတယ်စုံစမ်းနေမှာဒါကြီးဒါဒီလိုမျိုးစီစဉ်ရှိရဆိုတော့တော်တော်ပြောတာပေါ့ဒါတော့ဗောနော်ကျွန်တော်တို့ဆိုရင်ဒါဒီမျိုးနေမှာမဟုတ်ဘူးဗောနော်ကျွန်တော်တို့ဆိုရင်တခြားမျိုးနေနေပြီးတော့အဝေးလာတယ်ပြီးတော့ကျွန်တော်ဗောနော်ကျွန်တော်တက်နိုင်တဲ့ဘက်ကနေပြီးတော့ကျွန်တော်ဒီထဲမှာဆိုရင်ဘလက်ချစ်ဖြစ်နေတာ၄စီအကောင်းတာတခုမှမရှိဘူးစိုးရိုးနေပြီပဲပြီးတော့ကျွန်တော်တို့ဒီဘက်ကလူတွေကတယောက်ချင်းစီတယောက်ချင်းစီတိုင်းမှာကကိုပိုင်လုံးလက်ခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာမရှိဘူးဒါပေမဲ့ကျွန်တော်တို့ကဒီဘက်ကနေပြီးတော့ကျွန်တော်တက်နိုင်တာလေးတွေကူညီမယ်အဲ့နိုင်တာလေးတွေလုပ်ပေးမယ်ဆိုရင်တယောက်ကိုအနည်းနဲ့များပေါ့ဗျာဥပမာကြည်တန်တက်နိုင်တဲ့ကောင်ကြည်တန်ပေါ့တဏ္ဍတက်နိုင်တဲ့ကောင်တဏ္ဍပေါ့အများအားလုံးစုစည်းပြီးတော့ပေါင်းဝင်အားလုံးပြောပြနေဗျာဟိုဆက်တိုက်ဝင်နေလုပ်မယ်ဆိုကျွန်တော်တို့နိုင်ငံရေးကနိုင်ငံရဲ့အရေးဗျာကျွန်တော်ကနိုင်ငံရေးကိုစိတ်ဝင်တော့နိုင်ငံရဲ့အရေးကိုကျွန်တော်စိတ်ဝင်တော့ကျွန်တော်မြန်မာနိုင်ငံမှာဖြစ်နေတဲ့အရာတွေကိုကျွန်တော်ဘယ်ရောက်မှမကြိုက်ဘူးအဲ့တော့ကျွန်တော်ဒီပွဲကိုလာကြည့်တာကဒီမတော်မီတော်မူခိုင်းကိုလာကြည့်တဲ့ဆိုတော့ကျွန်တော်တို့ကဒါကျွန်တော်တို့အရေးတော်ပုံကြီးအများအောင်ဖို့တော့ဖြစ်ပါတယ်ဒီမတမ်းမိတော့မောခရဲ့စကားကိုလာကြည့်ရစကားကဒါမြန်မာပြည်မှာဖြစ်ဖြစ်နေတဲ့အကြောင်းဆောင်ပေါ့နော်ဒါဟိုဒရိုက်တာကိုပေါင်းကနေပြီးတော့ဒါတန်လန်းပုံပေါ်ပြီးတော့ရိုက်ပေးထားတယ်တော့ဒါလုံးဝတကယ်မြန်မာပြည်မှာဖြစ်ဖြစ်နေတဲ့ဖြစ်ရပြောတာရိုက်ပေးထားတဲ့ကြောင့်လို့စိတ်ထဲမှာဝမ်းလဲဝမ်းသာတယ်လို့ဝမ်းလဲဝမ်းနေမိပါတယ်မှဒီဘောလာကြည့်ရတဲ့ရွယ်ချက်ကလည်းဒါမြန်မာပြည်မှာရှိတဲ့ဒါတော်ထဲမှာရောက်နေတဲ့ PDF တွေကိုဒါကုညာရောက်ကုညာလည်းရောက်တယ်ဒါမင်းအောင်လာတော့ဒါတော်လန်လည်းဖြစ်တယ်မှဟုတ်တယ်ဘယ်လိုခံယူကြလဲဆိုတော့ကျွန်တော်နိုင်ငံကြီးမငြိမ်းချမ်းတော့တယ်ကျွန်တော်ကျွန်တော်ပါဝင်ဖို့အတွက်လာရောက်တော့ပါလာရောက်အားပေးရောပါဆက်မော်လေးကဒါအားပေးတဲ့လူလားရောင်းချတဲ့လူလားရောင်းချရင်လည်းရမငွေလူရဲ့လူပါအော်ဟုတ်ကဲ့ဒါမော်လေးကိုရောင်းချတာပေါ့နော်ဟုတ်ပါပွဲကိုလာတဲ့ခန္ဓာချက်ကကျွန်တော်ဒီအခုဒီမတော်မီတော်မူခရေးဆိုတဲ့အဲကိုပေါ့ရိုက်ခုတာတဲ့ဒီစကားကိုကျွန်တော်တို့အမီးဆန်းလေးကြည့်ရအောင်ကျွန်တော်တို့ရင်ထဲမှာတော်တော်လေးခံစားနေရပြီအဲ့တော့ဒီကားအစားဆုံးတာကြည့်ရရင်ဘယ်လောက်တောင်ဒီကားရဲ့ကျွန်တော်တို့ဘယ်လိုတက်ရောက်မှုတွေရမလဲဆိုတော့ဒါကြောင့်ကျွန်တော်တို့တပတ်လာပါဝင်အားဖြင့်နဲ့ဒီကားလည်းကျွန်တော်အင်ပန်ကြည့်ကြည့်လို့လာရောက်ပြီးအားပေးတာကျွန်တော်တို့နိုင်ငံမှာပေါ့နော်လူမဆန်စွာလုံနေတဲ့ဒီစက်တက်ကိုမြန်မာပြည်ဒီမျိုးတွေပါနော်ဒီစမတိုက်နေတဲ့ပြည်ရတဲ့ကိုဒါတမျိုးဆောက်ပံ့ပေးလို့လာပြီးလို့ရှင်ကူညီပေးတာပါကျောင်းစင်ကားကိုပထမဆုံးလို့အားပေးချင်တာကတော့ကိုရီးယားမြန်မာမျိုးတွေမြန်မာပြည်မှာတို့ဖျောက်ရတဲ့ဟာတွေကိုဒါရိုက်တာဥပောက်ကဒီတော်ထဲမှာပေါ့နော်သုံးစလုံးနဲ့ရိုက်ခဲ့ဆိုတာလားလုံးဝအယောက်လေးစားတယ်ကြည့်တယ်မလားအဲ့တော့ရအောင်တိဖြစ်အောင်တိမယ်ဆိုပြီးတော့ဝေးရနေပြီးမှတော့မနေ့ရောက်လာခဲ့တာပါလို့ဒီပွဲမှာမဟုတ်ပါဘူးမကြီးကျွန်တော်တို့ဒီမလေးရှားမှာရှိတဲ့ရမုံဝေပွဲတိုင်းပွဲတိုင်းမှာကိုတက်စွမ်းနဲ့အမှုပညာလေးနဲ့ပေါ့နော်အများအားပါဝင်ပြီးတော့အားဖြစ်ရတဲ့အကြောင်းရင်းကတော့တားတော့ကတနတ်မကန်ရဘူးမတနတ်မကန်တော့မိုက်ကန်တဲ့လက်နဲ့တိုက်ပွဲဝင်မယ်ကျွန်တော်တို့ရေးတဲ့အရေးသားတွေကစစ်အာဏာရှင်အတွက်ဓာသွားတက်လက်လို့ခြုံထက်နေစေရမယ်အဲ့တော့တော်လိုင်းရေးမပြီးမချင်းတချင်းဆိုပြီးရမုံငွေရှာမယ်တော်လိုင်းရေးတချင်းတွေခုတောင်ကျွန်တော်ဆိုရင်တော်လိုင်းရေးရှင်ပေါင်း73ပုတ်ရေးပြီးသွားပြီထပ်ပြီးတော့ရေးမယ်ထပ်ပြီးတော့ပဲစုမယ်အဲ့လိုတိုက်ပွဲဝင်မယ်ပေါ့နော်ကိုတက်စွမ်းနဲ့ဆိုတာထက်ပေါ့နော်ကိုဝါသနာပါတဲ့အမှုပညာလေးနဲ့အများအားတိုက်ပွဲဝင်နေပါမယ်အဲ့တော့ပုံဝင်ပြပုံကတော့တော်ထဲမှာသူတို့ခက်ခဲရင်းနဲ့ရိုက်ထားတဲ့ဒီရုပ်ရှင်ကားလေးကိုသူတို့တောင်မှကြိုးစားပြီးလှုပ်ထားသေးရပဲ။အော်ကိုကနေအဝေးရကျွန်တော်ဆိုလဲအဝေးရလာခဲ့ရတယ်။အဝေးရလာပြီးတော့ပါဝင်မယ်တက်စွမ်းတော့ကြိုးစားမယ်အန်တာအားလိုက်လုပ်မယ်ဆိုစိတ်နဲ့ပုံဝင်ဖြစ်ခါမှာကြီး။အော်ခါရတာကိုပေါ့ပါကျွန်တော်ရကိုရေးပေါ့ရိုက်ခိုးရက်ကတားလေးလည်းနမနာကြည့်ပြီးအရင်သဘောကျလို့ပါဗျာအရင်လည်းအားပြည့်စစ်တယ်ပါနော်ကျွန်တော်ဒီရဲ့ကြက်ကတော့ကျွန်တော်အရေးတော့ပုံအောင်ရမှာပေါ့ဟုတ်ကိုမာပြီးဖြစ်နေနိုင်ငံရေးယူလဲအားကျုံးမှတက်ရှိရဲ့အဆုံးထိပြီးအောင်တိုက်သွားမယ်ကိုကအသက်နဲ့ရင်းပြီးမပေးနိုင်တော့မှကိုတတ်နိုင်တဲ့ဘက်ကနေတည်ပြီးမယ်ကျွန်တော်ခံစားရတယ်တိုက်ပွဲဝင်နေတဲ့ PDF တွေကိုဘယ်လိုအပြည့်စကားမျိုးပြောနေလဲရှင် PDF တွေလဲကျွန်တော်တို့ PDF တက်တာတွေပေါ့နော်အခုလုံးလဲအောင်မြင်အောင်စူးစမ်းကြပါလို့ကျွန်တော်ကလည်းဒီကနေပြီးတော့တက်နိုင်တဲ့ဘေးကနေတော့ကူညီပေးပါမယ်လို့ကူညီထောက်ပံ့ပေးဖို့အသင့်သင့်ပါပဲလို့ကျွန်တော်ပြည်ပရောက်တယ်လဲသွေးမအေးစေးရပါဘူးလို့အပြည့်စကားတော့အရေးတော့ပုံအောင်တော့မှာပေါ့နော်မကြခင်အကြတော့ပါဘူးလို့အတင်းထားကြပါဦးလို့သူတို့တွေရခံစားချက်တွေကိုလည်းပြည်ပရောက်နိုင်ငံသားအားလုံးကနားလည်ခံစားချက်ရှိပါတယ်လို့အဲ့ဒီတော့လည်းမှာအဲ့လိုအခက်အခဲတွေအများကြီးကြားရရမှာအတင်းထားပါဗောဒါတော့အားပေးပါတယ်ခုံလဲခုံလဲချီရချီကျူးတယ်ကျွန်တော်တို့သူတို့ဘက်ကရှိရနေကျွန်တော်တို့အစားတိုက်ပွဲဝင်ပြီးတယ်ကျွန်တော်တို့ဘက်ကနေပြီးတော့နောက်ပုံမှာကျွန်တော်တို့ကလှုပ်ပေးနိုင်တာရှိတယ်ကျွန်တော်ပြည်သူတယောက်အနေနဲ့တော့လှုပ်ပေးရမှာပဲလေအဲ့ဒါကြောင့်မလို့တော့ကျွန်တော်လဲခုံလဲပုံဝင်ခြင်းအားလုံး
တော့ဒီလိုမျိုးခုန်ညီပေးတဲ့ဒီကောင်မောင်နှမရဲ့အားလုံးနဲ့ကျေးဇူးတင်တယ်ကျွန်တော်တို့တိုက်ပွဲဝင်နေတဲ့အရှိမကျွန်တော်တို့အရှိမတိုက်ပွဲဝင်နေတဲ့ PDF ဒီတယောက်ချင်းကြည်တိုင်းလည်းကျေးဇူးအများကြီးတင်ပါတယ်အမရမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဟိုတိုက်ပွဲတွေဒုက္ခရောက်နေတဲ့ဒုက္ခတွေတွေအတွက်မြန်မာလေးရဲ့ယင်းနေကနေအားပေးစကားလေးဘယ်လိုမျိုးပြောချင်လဲရှင်ဟုတ်ကဲ့မြန်မာလေးတို့မြန်မာနိုင်ငံကနေပြီးတော့အခုဒုက္ခရောက်နေတဲ့မြန်မာလေးတို့လူမျိုးတွေမြန်မာနိုင်ငံသားတွေအကုန်လုံးအတင်းထားပါလို့ဒီရတော့ပုံရအောင်ပါပါမြန်မာပြည်မှာဒုက္ခရောက်နေတဲ့ပြည်သူတွေလည်းလုံးဝစိတ်မညစ်ပါနဲ့လုံးဝစိတ်တက်ကြမသွားပါနဲ့နိုင်ငံသားမှရောက်ရှိနေတဲ့မြန်မာပြည်သားပြည်သူပြည်သားတွေရာလေဒါမြန်မာပြည်မှာရှိတဲ့ပြည်သူတွေကိုဖပြန်စပတ်တနာနေပြီးတော့ဒီဘက်မှာပွဲတွေကျင်းပပြီးတော့ဒါလို့ရောင်းပြီးတော့ဒါတပတ်လမ်းတွေကိုကူညီပေးနေပါတယ်လုံးဝစိတ်တက်ကြမသွားပါနဲ့အရေးတော်ပုံကြီးတို့ဒါအတူတူတွန်းလှန်မယ်ဆိုလို့ရှိရင်အရေးတော်ပုံကြီးကလုံးဝအောင်မြင်ပါပါမှာဘယ်တော့မှအားမငယ်ပါနဲ့လို့သူတို့ရဲ့နောက်တော့မှအမြဲတမ်းမအားလို့ရှိရဲမအားလို့ဒီနိုင်ငံသားမှရှိနေရဲဆိုပေမဲ့လည်းဟလာအကုန်လုံးအနောက်ကနေပြီးထောက်ပံ့ပေးနေတယ်လို့အများကြီးရှိရဲဆိုတော့အားမငယ်ကြပါနဲ့လို့တနည်းတားလို့ရှိရင်အောင်မြင်တော့မှဆိုရင်အဲ့ဒီအချိန်ရလို့ရှိရင်တော့အောင်ဝေးခံနေကြရလို့ရှိရင်တော့တူတူပေါ့နော်သူတို့ကလေသူတို့မိသားစုပြောင်းအောင်လို့ပေါ့ကျွန်တော်တို့လိုချင်တဲ့ပန်းနိုင်တစ်ခုရောက်တော့ပါပါလို့အားမငယ်ကြပါနဲ့လို့ကျွန်တော်တို့လည်းဒီမှာနိုင်ငံသားနေပြီးတော့အကူအညီထောက်ပံ့ပေးနေတယ်เนาะကျွန်တော်တို့ရံပုံဝင်ပွဲတွေအများကြီးလုပ်ပြီးတော့ထောက်ပံ့ပေးတယ်အားမငယ်ကြပါနဲ့ကျွန်တော်တို့ကထပ်တူမယ်เนาะတော်ရရသူတွေလည်းညီတို့ကြတော့အဲ့မြေပြင်မှာကိုထီးလက်ရောက်သွားပြီးတော့တိုက်ကြတယ်ကျွန်တော်တို့ကြတော့ဒီမှာထောက်ဖို့အနေနဲ့စစ်တပ်တစ်ခုမှเนาะထောက်ဖို့ကအရန်အရေးကြီးပါတယ်ဗျာเนาะကျွန်တော်အဲ့ဒါပဲပြောချင်ပါတယ်မြေပြင်ကလူတွေလုံးဝစိတ်မညစ်ကြပါနဲ့เนาะ PDF ညီလေးတွေမြန်မာလေးတွေအကိုကြီးတွေပေါ့เนาะကျွန်တော်အဲ့ဒါလေးပြောချင်ပါတယ်ဗျာတော်ရရောင်းနေတဲ့ PDF တွေအားမငယ်ပါနဲ့လို့ကျွန်တော်တို့လည်းညီကိုတွေလည်းပြပါအနေနဲ့ကျွန်တော်တအားတည်းရကြိုးစားနေပါတယ်လို့ကျွန်တော်လည်းတက်နေနေများကြိုးစားပြပါမယ်ဟုတ်ကဲ့ညီမလေးဘာလို့မျိုးလဲမသိဘူးဒီမှာကချင်ပါရှင်အော်ဟုတ်ကဲ့ဟိုမြန်မာလက်ရှိဖြစ်နေတဲ့ဟိုအပေါ်မှာပေါ့နော်ကချင်လူမျိုးတွေကိုလည်းဟိုဘယ်လိုမျိုးစကားမျိုးနဲ့ပြောချင်လဲဘာတွေအမက်ဆေ့ပေးချင်လဲဟောကျမတိုင်းရင်သားလူမျိုးစုံကျမတိုင်းရင်သားလည်းအရင်ကဟိုငယ်စဉ်ပွားနေတဲ့ပြိနေခံလာရတာကျမတို့နေမှာဆိုလည်းအများကြီးမိုက်တန်နေတနက်တန်နေကြားထဲမှာကျမတို့ကမွေးဖွားလာတာကြီးပြင်းလာတာကြောက်ဆိုလည်းကောင်းတက်ခဲ့ရတာမဟုတ်ဘူးလို့ပဲပြေးလွှားနေတာတင်ခဲ့ရတာပါရှင်အဲ့တော့ငယ်တဲ့ပြိနေမှုတွေလည်းအခုဆိုတော့ရန်ပွင့်နေမြင်တာဖြစ်သွားတဲ့အတွက်ကြောင့်မလို့အားလုံးကကလုံးမြင်တာဝါဆိုအရင်ချိန်တုန်းမှာဆိုတော့ပြိနေကြတော့လူတွေကကျမတို့ကချင်နေဖြစ်နေတဲ့စစ်ပွဲတွေကိုလည်းမသိရှိကြဘူးမမြင်တတ်ကြဘူးရှင်အခုစရင်တော့အားလုံးအောင်မြင်တတ်ကြပြီ။သတင်းမောင်တွေဖုန်းလန့်ခံရတော့ပေါ့ရှင်။အခုချိန်မှာအားလုံးတည်တော့အကုန်လုံးကျမတို့တိုင်းရင်းသားတွေလည်းအကုန်လုံးဆန္ဒပြလာတဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ်လို့အဲ့ဒီတော်လန်ကြီးကိုဘယ်လောက်အထိအဘယ်တိုင်းတာအထိပောင်ဝင်သွားမယ်လို့မော်လေးဆုံးဖြတ်ထားလဲခံယူထားလဲ။တော်လန်ကတော့မကြတော့ပါဘူး။မကြခင်အောင်ပွဲရရတော့မှာပါ။ဆိုတော့မပြီးမချင်းအောင်လဲကျွန်တော်တို့ကတော့တော်လန်နေဦးမှာပဲ။တော်လန်ကြီးမပြီးမချင်းသေးဘူးကျွန်တော်တို့ကတော်လန်နေမှာပါ။ဒီတော်လိုင်းကိုပဲအချိန်ထိဘယ်လောက်ထိဆက်သွားမယ်လို့ကျမတော့တော်လိုင်းကိုမနိုင်မချင်းလို့လုပ်မယ်အဆုံးထိပါရှင်အဆုံးထိတက်ဆုံးထိအဆုံးနဲ့ထိတိုက်မှာကျွန်တော်တို့တော့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ကျွန်တော်ဟိုဒီရက်ဟိုအဆုံးထိပါဝင်မယ်လို့ခံယူထားတယ်ဗျအခုကျွန်တော်တော်လိုင်းကြီးဒီမှာထဲထဲဝဝနဲ့ပါနေကြတဲ့လူတွေအများကြီးရှိတယ်အာဒီလောက်မျိုးအားကောင်းပေါင်းတာနဲ့သွားနေရင်တော့တော်လိုင်းကြီးကမကြပါဘူးညီမတို့ဒီပြပရောက်တဲ့လူတွေကတော့ဒီလိုအဝေးတနေရာနေပဲဒီလိုမျိုးပုံစံလေးနဲ့ပဲပါဝင်နေတာဆိုတော့တက်နိုင်တဲ့ဘက်ကနေပြီးတော့တိုက်ပွဲရတဲ့အထိအောင်ပါဝင်သွားမှာပါလို့ရှင်းပါတယ်အမကျွန်တော်ရဲ့ခံယူချက်ကတော့တော်လိုင်းကြီးမပြီးသေးဘူးတော်လိုင်းကြီးတချင်းနေစုံနေမယ်တော်လိုင်းကြီးတချင်းနေရေးနေမယ်အမှုပညာနဲ့တိုက်ပွဲဝင်မယ်ဒါတခုပါပဲအာဟုတ်ကဲ့ပါအခုလိုမျိုးပြည့်ပြည့်စုံရှင်းပြသွားပေးတဲ့မောင်လေးနေဖုံးကိုအရင်ပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်အမကြီးဟုတ်ကဲ့ရပါပြီကျွန်တော်တို့အဲ့တဲ့ခန္ဓာတည်သူကြီးကတော့ကျွန်တော်တို့တော်လိုင်းသွားပါဖြစ်တယ်ဒီကမှလှုပ်ရှားနေတဲ့ဒေါ်လာရေးသမားတွေလည်းတကယ်အရင်လည်းလေးစားပါတယ်ကျွန်တော်တို့ဒီကပြပနေပြီးတော့တို့တို့ထောက်ပို့တွေလည်းတောင်းဝထားတောင်းတာတွေလည်းတချို့တနေရာတွေမှာပေါင်းဝန်းနာတွေရှိတယ်နောက်ပြီးတော့ဒီဒေါ်လာရေးကတော့ကျွန်တော်တို့ကတော့လုံးဝအပြီးထီအောင်တိုက်ပွဲမှုသွားမယ်လို့ကျွန်တော်တို့ခံယူချက်အပြည့်နဲ့ရှိတယ်ပေါ့နော်တစ်နှစ်ဖြစ်သေးနှစ်နှစ်ဖြစ်သေးဘလောက်ပဲဘယ်နှစ်နှစ်ကြာအောင်ဖြစ်သေးကျွန်တော်တို့ပေါင်းဝန်းပတ်သက်သွားမယ်လို့ဟုတ်ကဲ့ပါအဲ့ဒါရှင်မိုးချာကြဆုံးတဲ့အထီးပေါ့နော်ဟုတ်ကဲ့ပါအဲ့လောက်ထီအောင်ကျွန်တော်ခံယူချက်ရှိပါတယ်ဟုတ်ကဲ့မကြပါဘူးဘာလို့မကြဘူးလဲဆိုတော့ဒီဘက်ကအားဒီဘက်ကအင်းနေဆိုအရောအင်းနေအားနဲ့စုမယ်ဆိုရင်ခြားရာကန့်တော့မရှိပါဘူးအများဆုံးတော့ကျွန်တော်တို့အောင်မြင်မှာပါလို့ပဲကျွန်တော်ပြောချင်တယ်ဘာလို့လဲဆိုတော့အဓိကကျွန်တော်တို့ပြပညီကောင်မောင်မလေးပုံမှာရေးကြည့်ရလေဟိုကျွန်တော်တို့ကမထောက်ပံ့ပါနဲ့လို့လည်းမပြောပါဘူးထောက်ပံ့ပါလို့လည်းမပြောဘူးလူတယောက်ရဲ့ကိုယ်ပိုင်တည်တည်နဲ့အုံတော့ဘူးဒီချိန်မှာခွဲကြတယ်အစင်းနဲ့ခွဲကြပြီဒါဘသူကဘာအပြူနဲ့မဲဆိုတော့အားလုံးတည်ပြီးတာဖြစ်တယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုလိုလာပြီးတော့ပြည့်ပြည့်ကြပေးတဲ့အတွက်မောင်လေးကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါ
ဒီဒေါ်လာကြီးကလုံးဝမကြတော့ဘူးဒီဒေါ်လာကြီးကအောင်တော့မှာမကြမီကာလာတွင်မှာပဲဒီဒေါ်လာကြီးကအောင်မြင်တော့မှာတစ်ချက်တစ်ချောင်းတော့လုံးဝစိတ်တက်ကြမှာပေါ့ပြောချင်ပါတယ်ဟုတ်ကျွန်တော်နည်းနည်းပါသိခံပါပေါ့နော်ဒါပေမဲ့ငါတို့ဘေးကနေအားပေးတယ်နည်းနည်းပါသိခံမယ်ပြီးရင်ငါတို့ဘေးကဟိုမိသားစုလို့အာတောက်ခအောင်ဟုတ်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်မြန်မာပြည်မှာ CDR မဝင်သေးတဲ့ဝန်ထမ်းတွေဟာနောက်ဆိုလို့ရှိရင်တို့အတွက်ဟိုဘာတွေဖြစ်လာနိုင်မလဲလို့ခန့်မှန်းမိသလောက်လေးပြောပြပါဦးကျွန်တော်ရေးထားတဲ့သတင်းလေးနဲ့စာသားလို့ဘေးရန်ကသွေးထိုင်နေကြပါနဲ့လို့ဒီဟာတဦးတယောက်ရဲ့အရေးမဟုတ်ပါအားလုံးရဲ့အရေးပါကျွန်တော်တို့တဦးတယောက်ထဲလုံနေုံနဲ့ဒီတော်လိုင်းရဲ့လည်းမပြီးဘူးအားလုံးတက်ညီလက်ညီဒီအရွေလေးကိုတွန်းလိုက်မှလာလဲကျွန်တော်တို့လိုရင်ね Preferred Democracy ဆိုတာကြီးကိုကြောက်မှဖြစ်တယ်အဲ့တော့အားလုံးပဲသွေးရိုင်ကဘေးထိုင်နေကြပါနဲ့လို့ပြောချင်ပါတယ်အာလူတိုင်းကတော့သူ့ခံယူချက်နဲ့သူဆိုတော့လေတို့လည်းအပြစ်မပြောဘူးဘာလို့လဲဆိုတော့တို့မှလည်းတို့ကြောထောင်းနောက်ခံကြည့်ရမယ့်အပိုင်းလေးတွေရှိရတဲ့ကြောင့်မလို့ဟို NLD မှအမေစုဖက်လိုက်မှလူကောင်းတော့မပြောချင်ပါဘူးတိတယ်မလားအဲ့တော့ကိုယ်ခံယူချက်နဲ့ကိုဆိုတော့ကိုရီးယားလည်းကိုရီးနိုင်ငံတိုးတက်ခြင်းနဲ့ခံယူချက်တစ်ခုပါပဲအဲ့တော့ဘာမှမပြောလို့ပါဘူးဒါသူတို့ရဲ့ခံယူချက်ဆိုတော့လေ CDN မဝင်သေးတဲ့သူတွေကတော့အခုလောတဲ့တောင်သူတို့တွေ့သူတို့မသိတာလားဒါမှမဟုတ်မမြင်ကျင်အောင်ဆောင်နေတာလားကျွန်တော်လည်းမသိဘူးပေါ့အခုလောတဲ့တောင်ကျွန်တော်တို့အဲသူတို့ဘွားတွေကအမောင်းဖုံးနေပြီပေါ့နောက်နောက်ဆိုရင်ဒီတဲ့အချင်းတွေပို့ဆိုးလာမှကိန်းချပါတယ်ဘာပဲအခုဆိုရင်ကျွန်တော်တို့သူတို့တွေ့မြင်နေရတာပဲကျွန်တော်တို့ပြည်သူတွေအားလုံးအခုဆိုရင်မျိုးပြတိုက်ပွဲတွေတောင်ဖြစ်နေပြီပေါ့အဲတော့သူတို့ဒီ CDN မပါဝင်တဲ့အတွက်သူတို့မောင်းနာတွေရမယ်ဖြစ်လာနိုင်တဲ့အခြေအနေရှိပါတယ်ဒီအခုလက်ရှိဖြစ်နေတဲ့ဒီတော်လန်ရေးကြီးတဲ့မှာဟိုပြည်သူနဲ့အတူမရက်တီပဲနဲ့ပြည်သူဘက်မှာမပါဘဲနဲ့ဓမ္မနဲ့အာရမကိုမခွဲခြားတတ်တဲ့အဲကိုတော်တွေပုဂ္ဂိုလ်တွေဆရာတော်တွေရှိတဲ့အခါမှာဘုဖုံးတင်နဲ့သူတို့လိုပုဂ္ဂိုလ်တွေကိုဘယ်လိုမျိုးများဟို message ပေးခြင်းလဲဗျာအဲ့ဒါတော့မပြောလို့ဒါကတော့ဟိုမပြောလို့ဆိုတဲ့အကြောင်းတရားဦးဇင်းတို့စိတ်ဆိုတာလူတိုင်းနဲ့လူတိုင်းမတူကြဘူးသူတို့ကိုအပြစ်ပြောနေမှစားနော်ခွန်ကြီးတို့လုံနိုင်တဲ့နေရာနေပြီးတော့ဝင်ပြီးလောက်သွားတာပဲကောင်းပါတယ်ဟိုအပြစ်ပြောနေခြင်းအဖြစ်သူတို့ဒီကိုယ့်ဘက်ပါလာရင်တော့အကြောင်းမဟုတ်ကိုယ့်ဘက်မပါလာဘဲနဲ့အလကားနေပို့ပြီးတော့အကွဲပြားဖြစ်သွားရတယ်ခွန်ကြီးမလို့ခြင်းဘူးအဲ့တော့အပြစ်ဆိုတာကိုဘယ်သူမှမပြောခြင်းဘူးကိုယ်လုံနိုင်တဲ့နေရာနေပြီးတော့ဒါလောက်သွားကြဖို့ပဲဦးစင်းကဒါဒကမတို့လည်းအားလုံးကိုတိုက်တော့ခြင်းလား